အမေရိကန်သမ္မတဒေါ်နယ်ထရမ့်ကမြန်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်နဲ့စင်ကာပူမှာဇွန်လ12ရက်နေ့မှာတွေ့ဆုံသွားမယ်လို့သူ့ရဲ့ Twitter ကနေကြေညာလိုက်ပါတယ်။မြန်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်နဲ့တွေ့ဆုံမဲ့နေ့ရက်နဲ့နေရာကိုသဘောတူညီမှုရရှိထားပြီးမကြာမီထုတ်ပြန်ကြေညာပေးသွားမယ်လို့သမ္မတထရမ့်ကမေလ4ရက်နေ့ကပြောကြားထားခဲ့တာဖြစ်ပါတယ်။မြန်ကိုရီးယားကနေပြန်လွတ်လာတဲ့အမေရိကန်အကြံသား3ကိုဝါရှင်တန်အနီးမှာရှိတဲ့အန်ဒရူးလီတက်အခြေစိုက်စခန်းမှာသမ္မတထရမ့်ကိုယ်တိုင်သူ့ရဲ့ဇနီးနဲ့အတူတွားရောက်ကြိုဆိုခဲ့ပြီးတဲ့နောက်အခုလိုမြန်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်နဲ့တွေ့ဆုံမဲ့နေရာနဲ့နေ့ရက်ကိုကြေညာခဲ့တာဖြစ်ပါတယ်။ထရမ့်ကကင်ဂျုံအန်နဲ့စင်ကာပူမှာဇွန်လ12ရက်နေ့မှာတွေ့ဆုံသွားမှာဖြစ်ကြောင်းနဲ့ကမ္ဘာငြိမ်းချမ်းရေးအတွက်ထူးခြားတဲ့အခိုက်အတန့်ဖြစ်အောင်မိမိတို့နှစ်ယောက်စလုံးကကြိုးစားသွားမှာဖြစ်ကြောင်းလည်းသူ့ရဲ့ Twitter မှာဖော်ပြထားပါတယ်။အခုလိုအမေရိကန်3ဦးမြန်ကိုရီးယားကနေလွတ်မြောက်လာခဲ့ရတာဟာလေသမ္မတထရမ့်နဲ့မြန်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်တို့မတွေ့ဆုံမီချစ်ကြည်သဘောအဖြစ်လွတ်ပေးခဲ့တာဖြစ်တယ်လို့ Inpure ရဲ့ထုတ်ပြန်ချက်အရသိရပါတယ်။အစောပိုင်းကတော့သမ္မတထရမ့်ကမြောက်ကိုရီးယားခေါင်းဆောင်နဲ့ထိပ်သီးတွေ့ဆုံမှုကိုမြောက်နဲ့တောင်ကိုရီးယားနှစ်နိုင်ငံတွေ့ဆုံခဲ့တဲ့စစ်မဲ့ဇုံမှာပဲလှုပ်ဆောင်မှုအကြံပြုခဲ့ပြီးတခြားသင့်တော်တဲ့နေရာတွေအဖြစ်မွန်ဂိုလီးယား၊စင်ကာပူနဲ့ဆွစ်ဇာလန်နိုင်ငံတို့ကိုထည့်သွင်းခဲ့တာဖြစ်ပါတယ်။